Hello အားလုံးပဲမင်္ဂလာပါကျွန်တော်ခုမူဝေလေးမှာတော့ကျွန်တော်ကာလီလေးနဲ့မှာ waterfall ဘယ်လိုမျိုးဟို download ဆွဲရမယ်ဘယ်လိုမျိုး install လုပ်ရမယ်ဆိုတာကိုကျွန်တော်ပြောပြပေးမယ်ကျွန်တော်တို့ကာလီလေးတင်ပူရရင်ကျွန်တော်တို့ရဲ့ကာလီမှာကျွန်တော်တို့ waterfall ကိုကျွန်တော်မဖြစ်မနေကျွန်တော်တို့ install လုပ်တတ်ဖို့လိုတယ်waterfall ကျွန်တော်တို့ဘာကြောင့် install လုပ်လဲဆိုတော့ကျွန်တော်တို့နောက်ပိုင်းတွေမှာကျွန်တော်တို့ SQL injection ထိုးတဲ့နေရာမှာကျွန်တော် waterfall ကကျွန်တော်မဖြစ်မနေကျွန်တော်အသုံးဝင်တယ်ကျွန်တော်ဒီမှာကျွန်တော် waterfall ဆိုတဲ့နေရာလေးတွေကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီမှာကျွန်တော်လက်တွေ့ပြလိုက်မယ်ကျွန်တော် waterfall ဆိုပြီးတော့ကျွန်တော်တို့ waterfall download ဆိုပြီးတော့ကျွန်တော်တို့ address bar မှာကျွန်တော်တို့ရိုက်လိုက်ပါအဲ့ကကျွန်တော်တို့ waterfall.net ဆိုတဲ့website လေးတွေကိုကျွန်တော်ချက်ဝင်လိုက်ပဲဝင်ကူကကျွန်တော်တို့ download ဆိုတဲ့နေရာကိုချက်ဝင်လိုက်ဝင်ကူကကျွန်တော်တို့ဒီမှာ2မျိုးရှိတယ်current နဲ့ကျွန်တော်တို့ classic ရှိတယ်ကျွန်တော်ဒီမှာ classic ကိုပဲထောင်းပါ current ကကျွန်တော်တို့ကာလီလေးနဲ့မှာတုံးရတာအဆင်ပြေလို့ပါဘယ်လိုမိတ်ဆွေတို့က current ထောင်းထားလို့ရှိရင် current တွေကိုဖြတ်ပြီးတော့ classic နဲ့ထောင်းလိုက်ပါပဲကျွန်တော်ဒီမှာက connection အရာကျွန်တော်ကြိုပြီးတော့ထောင်းထားပြီးပါပြီမိတ်ဆွေတို့ကမထောင်းအောင်သေးဘူးဆိုရင်ကျွန်တော် save file ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်ပြီးပါရင်ကျွန်တော်တို့ရဲ့မိနစ်နိုင်ငံတော်ဆောင်မှာကျွန်တော်တို့ classic waterfall ကိုကျွန်တော်တို့သုံးပြီးရပါကျွန်တော် download ဆိုတဲ့ folder လေးကိုကျွန်တော်ဝင်လိုက်မယ်sorry ကျွန်တော် download ဆိုတဲ့ folder လေးကိုဝင်လိုက်မယ်ကျွန်တော်ဒီမှာclassic ဆိုတဲ့ဟာလေးကိုကျွန်တော် download ထားဖို့ရည်ကျွန်တော်ဒီမှာ waterfall classic ဆိုတာလေး download ပြီးရင်ကျွန်တော် RAR ဖိလိုက်မယ် RAR ဖိလိုက်ရင်ကျွန်တော်ဒီ folder လေးကျွန်တော်ရလာလိမ့်မယ်ဒီ folder လေးရလာရင်ကျွန်တော်တို့ရဲ့ကျွန်တော်တို့ download ဆိုတဲ့နေရာလေးမှာကျွန်တော် load တဲ့နေရာလေးမှာကျွန်တော်တို့ terminal လေးဖွင့်လိုက်မယ်ကျွန်တော်ပြီးရင် download ဆိုတဲ့နေရာလေးရောက်သွားရင်ကျွန်တော်တို့ cd sorry ကျွန်တော် download ဆိုတဲ့နေရာလေးရောက်သွားရင်ကျွန်တော်တို့ sudo ကျွန်တော်တို့ရဲ့ user ကရိုးရိုး user ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ sudo လေးခံပေးရမယ်ကျွန်တော်တို့မိတ်ဆွေတို့က root user နဲ့ဝင်ထားတော့ကျွန်တော် sudo ခံနေရတယ်ခံနေရတယ် okay ကျွန်တော်တို့အဲ့ဒီ waterfall classic ဆိုတာလေးကိုကျွန်တော်တို့ရွှေ့မယ်ဆိုတော့ကျွန်တော်တို့ command က mv ဆိုပြီးတော့ကျွန်တော်တို့ waterfall classic ကျွန်တော်တို့ဘယ်ထဲကိုရွှေ့မလဲဆိုတော့OPD file တွေကိုကျွန်တော်ရွှေ့မယ်ရွှေ့ပါကျွန်တော်တို့ဒီမှာတော့ root password ရိုက်ဖို့လိုပြီဒါဆိုရင်ကျွန်တော်တို့ရဲ့folder လေးကကျွန်တော်တို့OPD အောက်ကိုကျွန်တော်ရောက်ပါပြီကျွန်တော်ရောက်လာမရောက်လာဆိုရင်ကျွန်တော်တို့ချက်လို့ရတယ်ကျွန်တော်တို့ file system နဲ့ဝင်ပြီးကျွန်တော်တို့ OPD ဆိုတဲ့ folder လေးရောက်ပြီ okay ဒါဆိုရင်ကျွန်တော်တို့ရဲ့ file တွေကျွန်တော်တို့ရောက်သွားပြီကျွန်တော်တို့စုံသွားပြီဆိုရင်တော့ကျွန်တော်တို့ဒီ desktop ဆိုတဲ့နေရာလေးတော့ကျွန်တော်ရောက်ပြီကျွန်တော်တို့လွတ်တဲ့နေရာမှာကျွန်တော်တို့right click လေးကျွန်တော်ချက်နှိပ်လိုက်မယ်နှိပ်ပြီးကျွန်တော် create launcher ဆိုတဲ့တက်လေးကိုကျွန်တော်သွားလိုက်မယ်သွားပြီးကျွန်တော်ဒီမှာ waterfall ကျွန်တော်တို့ waterfall ဟိုလုံးမှာဆိုတော့ waterfall okay ကျွန်တော်ပြီးရင်ကျွန်တော်တို့မြားကောင်းလေးဆိုတဲ့comment ဆိုတဲ့နေရာလေးထဲမှာကျွန်တော်တို့ခုနကOPD file လေးတော့ကျွန်တော်တွားယူဖို့လိုပဲကျွန်တော်မြားကောင်းလေးနဲ့ဝင်ပြီးရင်ကျွန်တော်ပြီးအပေါင်းလက္ခဏာလေးရဲ့ path location ဆိုတဲ့နေရာလေးတော့ကျွန်တော်ချက်ဝင်နောက်ပြီးကွန်ပျူတာလေးချက်ဝင်မယ်ဝင်မှာကျွန်တော်တို့ရဲ့ folder တွေကျွန်တော်ခုန OPD ရဲ့ folder လေးကိုကျွန်တော်ချက်ဝင်မယ်ဝင်မှာကျွန်တော်ဒီမှာ waterfall classic ဆိုတာရှိတယ်ချက်ဝင်ဖို့ကကျွန်တော်ဒီမှာ waterfall ဆိုတဲ့အားလေးကိုကျွန်တော်ချက်မိတ်တက်နှိပ်လိုက်မယ်ကျွန်တော်ဒီမှာ73 MB လောက်ပဲsorry ကျွန်တော် 1.3 MB လောက်ပဲရှိတယ်အားလေးကိုကျွန်တော်တို့ open ဆိုတာလေးလုပ်ပေးလိုက်မယ် okay ပြီးရင်ကျွန်တော်တို့ဒီမှာicon ဆိုတဲ့ဟာလေးကျွန်တော်ချက်ရွေးမယ်ဆိုတော့ကျွန်တော်ဒီနေရာလေးမှာကျွန်တော်နည်းနည်းတော့ကြားတယ်ဒီမှာတော့ကျွန်တော်နည်းနည်းလေးတော့ဆောင်းရတယ်ကျွန်တော်ပထမဆုံးလုပ်တယ်ဆိုတော့ကျွန်တော်နည်းနည်းကြာပါစေဗီဒီယိုလေးကိုနည်းနည်း pause လုပ်ထားလိုက်မယ် okay ကျွန်တော်ဒီမှာ water sorry ဒီမှာ icon လေးကျွန်တော်တက်လာပြီဆိုရင်ကျွန်တော်တို့ဒီမှာဆိုတော့ select icon from ဆိုတာလေးကိုကျွန်တော်ချက်နှိပ်ပြီးတော့ဒီမှာ all icon ဆိုတာလေးကိုကျွန်တော်ချက်ရွေးပေးမယ်ရွေးပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့server ကနေပြီးတော့ waterfall ဆိုပြီးတော့ကျွန်တော်ရှာလိုက်မယ်ကျွန်တော် waterfall ဆိုပြီးတော့ဒီမှာတက်လာပြီတက်လာရင်ကျွန်တော်ဒါလေးကို select မှတ်ပြီးတော့ okay ပေးလိုက်မယ် okay ပြီးရင်ကျွန်တော်တို့ create ဆိုတာလုပ်လိုက်မယ် okay ကျွန်တော်ဒီမှာ waterfall ဆိုတာလေးကိုရှာပြီဆိုကျွန်တော်တို့ရဲ့ဒီမှာကျွန်တော်ဒီဘက်ကိုဆွဲလိုက်မယ်ဆွဲပြီးရင်ကျွန်တော်တို့ဒါလေးကိုချက်ဖွင့်လိုက်မယ်ကျွန်တော်တို့သုံးပြလို့ရပြီကျွန်တော်ဒီမှာ Firefox နဲ့ပဲကျွန်တော်တို့သုံးမယ် okay ကျွန်တော်မနေနဲ့ okay ဒါဆိုကျွန်တော် finish ပြောပါမယ်
okay じゃあဆိုရင်ကျွန်တော်တို့ရဲ့ Kali link မှာကျွန်တော် waterfall ကိုကျွန်တော်ဘယ်လိုမျိုး install လုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးတာပါကျွန်တော်မှာလည်း waterfall ကိုဘယ်လိုမျိုးဟို download ဆွဲရမယ် install လုပ်ရမယ်ဆိုတော့ကျွန်တော်မသိခဲ့ဘူးခက်ခဲဖြစ်မှာသူတို့ပါ မေဂျူတို့တက်တယ်ဒီ video လေးကသုံးဝင်တယ်ဆိုရင်တော့အကျိုးရှိတယ်ဆိုတော့ကျွန်တော် YouTube channel ကိုလည်း subscribe လုပ်ပေးပါဦးလို့ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဗျ